ဆရာဦးဘုံမြင့်ရှင်ဒီဇင်ဘာ9ရက်မှာရုပ်မြင့်တန်ကြားသတင်းနဲ့နေ့စဉ်လိုသတင်းဓာတ်တွေရရင်လူရည်စည်ရင်းကိုမြေပြင်မှာကွင်းစင်ကောက်ယူမယ်ဆိုတာကိုတွေ့ရှိရပါတယ်ရှင်။ဒါနဲ့ပတ်သက်ပြီးတော့အများပြည်သူသိရှိစေဖို့အတွက်ဆရာအရင်ဆုံးဆွေးနွေးပြပါရှင်။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါခင်ဗျာ။မြေပြင်ကွင်းစင်ဆင်ကောက်ယူလုပ်ငန်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့အများပြည်သူသိရှိအောင်ပြောမယ်ဆိုလို့ရှိရင်တနင်္ဂနွေလို့အတိုင်းတာအနေနဲ့ပေါ့လူရည်စည်မှန်ကန်စေဖို့ကကျွန်တော်တို့အေလောင်စုလူကြီးစေ666ကိုအခြေခံပြီးတော့မှတိုက်ဆိုင်စေတဲ့လုပ်ငန်းကိုဆောင်ရွက်မဲ့လုပ်ငန်းတစ်ခုဖြစ်ပါတယ်။လက်ရှိနိုင်ငံတော်အစိုးရအနေနဲ့နိုင်ငံတော်ရဲ့တောင်းကိုစပြီးတောင်းဝင်ယူတဲ့အခြေအနေစပြီးတော့မှရှေ့လုပ်ငန်းစဉ်9ရက်ကိုချမှတ်ခဲ့တာရှိပါတယ်။ဒီရှေ့လုပ်ငန်းစဉ်9ရက်မှာတစ်စပီးတစ်စက်ဆောင်ရွက်ခဲ့တာကိုလည်းကျွန်တော်တို့တွေ့ရှိရပြီးတော့မှဒီရှေ့လုပ်ငန်းစဉ်9ရက်မှာရည်ကြီးဆုံးအချက်ဖြစ်တဲ့အရေးပေါ်ကာလဆိုင်ရာပြည်ထောင်ချင်းများနဲ့အညီဆောင်ရွက်ပစ္စည်းပါကဖွဲ့စည်းပုံအခြေခံဥပဒေ2008နဲ့အညီလွတ်လပ်ပြီးတရားမျှတသောပါတီစုံဒီမိုကရေစီထွတ်ထွေရေကောက်ပွဲကပြန်လည်ချိပပြီးတော့မှအနိုင်ရပါတီကိုကျွန်တော်ဒီမိုကရေစီစံနှုန်းများနဲ့အညီနိုင်ငံတော်ရဲ့တောင်းဝါလွှမ်းအနိုင်ရေးဆောင်ရွက်တော့မှာဖြစ်ပါတယ်လွတ်လပ်ပြီးတော့တရားမျှတဲ့ထွတ်ထွေရေကောက်ပွဲကြီးကိုချိပနိုင်ဖို့ဆိုရင်ကျွန်တော်ကမဲဆန္ဒရှင်ဆေးရမှန်ကန်ရေးအဓိကအချက်ဖြစ်ပါတယ်မဲဆင်ပြည်သူရေးဆိုင်ရာမှာလည်းပဲလူရည်စည်မှန်ကန်ရေးအရေးကြီးဆုံးအချက်ဖြစ်ပါတယ်အဲကျွန်တော်တို့ဝန်ကြီးဌာနအနေနဲ့တော့ဒါအင်တော်စုလူကြီးရင်စေးနဲ့နိုင်ငံသားစီကပ်ပြားတွေကိုဒါကျွန်တော်တို့ဥပဒေနဲ့အညီစစ်စင်ပြအဆောင်ရွက်ပေးလဲရလဲရှိပါတယ်ဒီလူကြီးအစင်းမှန်ကန်စေဖို့အတွက်ကျွန်တော်တို့အနေနဲ့ဒါပူတောင်ခရင်အနေနဲ့ဆိုရင်ပထမအချက်အနေနဲ့ကျွန်တော်တို့ပူတောင်ခရင်မှာရှိတဲ့မြို့နယ်များအနေနဲ့နိုင်ငံသားစီကပ်ပြားတွေကိုထုတ်ပေးတဲ့မှောက်ပတင်စာအုပ်နိုင်လေးမှန်တမ်းတွေကိုကျွန်တော်တို့ရုံးစာပါနဲ့ချိတ်ဆက်ပြီးတော့မှကျွန်တော်2000တခုနဲ့ April လအနေနဲ့ဂျွန်လအထိကိုကျွန်တော်ထပ်သွင်းဆောင်ခဲ့တာရှိပါတယ်။ဆက်လက်ပြီးတော့မှဒုတိယအဆင့်အနေနဲ့ဆိုရင်2022ခုနှစ်ဇူလိုင်လကျွန်တော်တို့ August လမှာဇူလိုင်လနဲ့ August လအထိမှာတနင်္ဂနွေလုံးမှာရှိတဲ့အေတောင်စုလူကြီးအစင်းကျွန်တော်ခေတ်ထဲမှာလည်းပဲဒီ9မြို့နယ်စုံမှာရှိတဲ့အေတောင်စုလူကြီးအစင်းတွေကိုရုပ်ကျုပ်စာပါနဲ့ချိတ်ဆက်ပြီးတော့ထပ်မံပြည်သွင်းဖို့ကိုကျွန်တော်ဆောင်ရွက်ခဲ့ပါတယ်။ဒီလိုထပ်သွင်းတဲ့နေရာမှာလူတို့တယောက်တည်းကနေပြီးတော့မှအကြောင်းမျိုးကြောင့်နိုင်ငံသားစီကပ်ပြားတစ်ခုတည်းပုံမူကင်ဆောင်ထားတာကိုကျွန်တော်တို့တွေ့ရှိရပါတယ်။နောက်ပြီးတော့တခါကျွန်တော်တို့မိသားစုတစုဟာအင်တော်စုလူကြီးအစင်းတစ်ခုပဲရှိရမယ်ဖြစ်တော်လဲပဲ။အင်တော်စုလူကြီးအစင်းတစ်ခုတည်းပုံမူကင်ဆောင်ထားတာကိုလည်းကျွန်တော်တို့တွေ့ရှိရပါတယ်။တချို့နေရာတွေမှာဒါရွှေပြောင်းနေထိုင်သူတွေများပြားတဲ့အတွက်အင်တော်စုလူကြီးအစင်းမရှိတာတွေနိုင်ငံသားစီကပ်ပြားရှောက်ထားဖို့ကြံတာတွေကိုလည်းတွေ့ရှိရမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီရဲ့ဒုတိယဥက္ကဋ္ဌဖြစ်တဲ့ဒီ2017မှာရွေးကောက်ပွဲမင်းစင်ပြည်သူ့ရေးဆိုင်ရာအစည်းအဝေးမှာလူရည်စင်းမှန်ကန်စေဖို့အတွက်ကိုမြေပြင်စင်းကောက်ယူရတဲ့လမ်းညွှန်မှာကြားခဲ့တာရှိပါတယ်ဒီလိုမှာကြားချက်အရမြေပြင်တည်တဲ့တည်စေကောက်ယူလုပ်ငန်းဖြစ်ပေါ်လာတာပဲဖြစ်ပါတယ်ဆရာဦးမြင့်မြတ်သူရှင်မြေပြင်ကွင်းစင်းစင်းကောက်ယူအဖွဲ့အတွက်ကြိုတင်ပြင်ဆင်ဆောင်ရွက်ထားမှုအပိုင်းလေးကိုလည်းသိကြပါတယ်ရှင်ဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ပထမအဆင့်အနေနဲ့ကော်မတီအဆင့်ဆင့်ကိုဖွဲ့စည်းပြီးတဲ့နောက်မှာမြေပြင်ကွင်းစင်ကောက်ယူရေးကောက်ယူရနေရာမှာစနစ်တကျမှန်ဖြစ်စေရေးစနစ်တကျမှန်ကန်စေရေးတို့အတွက်လိုအပ်တဲ့တင်ဒန်းတွေကိုလည်းပွင့်လင်းပို့ချခဲ့ပြီးဖြစ်ပါတယ်ဘိုးအဆင့်ဒီပြတင်ဒန်းကိုတော့နေပြည်တော်မှာရှိတဲ့လူမှုကြီးကြပ်ရေးနဲ့ပြည်သူ့အရေးအဝန်ကြီးဌာနမှာ14ရက်12လ2022ခုနှစ်မှာဖွင့်လှစ်ခဲ့ပြီးဖြစ်ပါတယ်ဆရာရှင်ဟုတ်ကဲ့ပါမြေပြင်ကွင်းစင်စည်ရင်ကောက်ယူတဲ့အခါမှာဘယ်လိုပုံစံမျိုးနဲ့ကောက်ယူမှာလဲစည်ရင်ကောက်တဲ့အဖွဲတွေမှာလူပနယ်ဟူမှာမှာလဲဘယ်လိုအကြောင်းအရာတွေကိုကောက်ယူမလဲဆိုတာကိုသိချင်ပါတယ်ရှင်ဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ဒီပူတော်ခင်တွင်းနေရာဒေသအနှံပြောင်းမှာနေထိုင်တဲ့မြေပြင်မှာနေထိုင်တဲ့လူတွေကိုဒါကျွန်တော်တို့ဒီဝန်ကြီးဌာနအနေနဲ့ဦးစီးရုပ်စာပါနဲ့ဖြည့်သွင်းထားတဲ့ကျွန်တော်အင်တော်စုလူရည်စင်ပုံစံ666ကိုဒါမြေပြင်တည်တက်နေစဉ်ကျွန်တော်တိုက်ဆိုင်စစ်တဲ့လုပ်ငန်းကိုဆောင်တော့မှာဖြစ်ပါတယ်။အဲ့လိုစင်းကောက်ယူတဲ့အခါမှာမကန်ဆွမ်းငေါမျိုးစင်းကိုလည်းတဘာဒီကျွန်တော်တို့ကကောက်ယူတော့မှာဖြစ်ပါတယ်။မြေပြင်စင်းကောက်အဖွဲ့ကိုတော့အနည်းဆုံးကျွန်တော်တို့အဖွဲ့ဝင်9ဦးနဲ့ကျွန်တော်ဖွဲ့စည်းသွားမှာဖြစ်ပါတယ်။ဖွဲ့စည်းထားပြီးလည်းဖြစ်ပါတယ်။တိုက်ဆိုင်မြို့နယ်တွေမှာကျွန်တော်တို့ကဌာနဆိုင်မှူးတန်းတူအဖွဲ့ကောင်းဆောင်ဖြစ်ပြီးတော့မှတောင်းယူပြီးတော့မှရက်ွက်ကြည့်အောင်စုအုပ်ချုပ်မှုစိုင်းမှုရိုင်းမှုတို့မို့စိုင်းမှုတူကကျွန်တော်တို့ဒုတိယအဖွဲ့ကောင်းဆောင်ဖြစ်ပါမယ်။
စေနာဝန်ထမ်းတွေလူမှုရေးအသင်းဖွဲ့စည်းတွေအရန်မိသားတပ်ဖွဲ့တွေနဲ့ချက်ချင်းတပ်ဖွဲ့တွေတိုင်းရင်းသားစာပေရင်းနှီးမှုဖွဲ့တွေထဲကနေနှစ်ဦးနဲ့လူမှုရေးဖွဲ့စည်းတွေလည်းပါဝင်ပြီးတော့မှကျွန်တော်တို့ကောက်ယူသွားမှာဖြစ်ပါတယ်လူမှုရေးဖွဲ့ဝင်တွေကတော့ဒါကျွန်တော်တို့ဒေသရဲ့နေမြေခြေနေရကျွန်တော်တို့မူတည်ပြီးတော့မှလိုအပ်သလိုဖွဲ့စည်းသွားမှာလည်းဖြစ်ပါတယ်ဒါရက်ွက်အကြီးအောင်အစုလိုက်မြေပြင်ကွင်းစင်းကောက်ရေးအဖွဲ့တစ်ဖွဲ့ဟာတည်တဆင်းအဖွဲ့တွေကိုကျွန်တော်တို့လိုအပ်သလိုဖွဲ့စည်းမှာဖြစ်ပြီးတော့မှတစ်ဖွဲ့ကိုကျွန်တော်တို့အင်အားစု300နေပြီးတော့900ခတ်ကိုကျွန်တော်တို့ရက်ပေါင်း20အတွင်းကျွန်တော်ကောက်ယူသွားမှာဖြစ်ပါတယ်အဲကောက်ယူတဲ့နေရာမှာကျွန်တော်တို့ကကျွန်တော်ရုံးချုပ်စာပေါ်မှာထည့်သွင်းထားတဲ့အင်အားစုလူရေးစိန်ပုံစံ66မှာပါရှိတဲ့လူတွေကိုကျွန်တော်တို့ကအမေးမြန်းသွားမှာဖြစ်ပါတယ်အဲမေးမြန်းမှာတော့ကျွန်တော်တို့ဒါအိမ်မှာကျွန်တော်တို့နိုင်ငံသားရှိကပြားရှိမရှိလူရည်စိမ်းမှန်ကန်မှုရှိမရှိနောက်ဥတော်မှာအဲ့ဒီအိမ်သားတွေရဲ့ကိုရဲ့အချက်လဲတွေပြောင်းလဲမှုရှိမရှိကိုကျွန်တော်မြင်မြန်မှာဖြစ်ပါတယ်ဒါအိမ်တော်စုဦးစီးသုံးဖို့ကျွန်တော်တို့အိမ်တော်စုဝင်တဦးကနေပြီးတော့ကျွန်တော်ဖြည့်ချပေးရမှာလည်းဖြစ်ပါတယ်အဲ့ဒီအိမ်တော်စုလူရည်စိမ်းမရှိတဲ့လူတွေကိုကြတော့ကျွန်တော်တို့ကအိမ်တော်စုလူရည်စိမ်းပုံစံအလွတ်နဲ့ကျွန်တော်တို့ကမြင်မြန်ပြီးကောက်ယူတော့မှာဖြစ်ကြောင်းကျွန်တော်တင်ပြလိုပါတယ်ဆရာရှင်ဟိုအိမ်တော်စုစည်းရင်းတွေပေါ့နော်ဘလို့တိုက်ဆိုင်စစ်ဆေးပြီးတော့ဗောမင်းမြန်းသွားမယ်ဆိုတာကိုလည်းသိချင်ပါတယ်အဲ့လိုမင်းမြန်းတဲ့အခါမှာလည်းဗောနော်အိမ်သာဦးစီးရဖြေရမှာလားဗောနော်ပြီးလို့ရှိရင်လူနေထိုင်မှုမရှိတဲ့အိမ်တွေရှိရောဘလို့စည်ရင်းကောက်ယူသွားမှာလဲဗောနော်နောက်အဲ့ဘိုးဘွားရိတ်သားတွေပြီးတော့ဘာသာရေးကြောင်းဂိဟာတွေဗောနော်ဒါလူတွေစုပေါင်းနေထိုင်တဲ့နေရာတွေကိုလည်းဘလို့ကောက်ယူသွားမှာလဲဖုန်းတော်ကြီးကြီးတိလာရှင်နေပြပမှာအလုပ်လုပ်တဲ့သူတွေနောက်ရွှေပြောင်းနဲ့ပြန်ကြနေထိုင်တဲ့သူတွေကိုလည်းပဲဘယ်လိုစည်ရင်းကောက်မလဲဆိုတာလေးကိုလည်းသိချင်ပါတယ်ရှင်ဟုတ်ကဲ့ပါခင်ဗျာမြေပြင်တရင်တက်စင်ကွင်းစင်ကောက်ယူတဲ့နေရာမှာအမှန်တကယ်လူနေထိုင်မှုမရှိတဲ့အိမ်တွင်တွေ့မယ်ဆိုလို့ရှိရင်ကျွန်တော်တို့စည်ရင်းကောက်ယူမဲ့အိမ်တော်စုလူဦးရေစည်ရင်းအပေါ်မှာပဲကန့်လန့်ဖြန့်ချစ်ပြီးတော့မတ်ချက်မှာလူမနေဟုပေါ်ပြပြီးတော့စည်ရင်းကောက်ယူပြုစုရမှာဖြစ်ပါတယ်စည်ရင်းကောက်ယူတဲ့အချိန်မှာလဲအင်တော်ဦးစီးရှိရင်ရှိမယ်မရှိရင်လည်းမရှိဘူးတကယ်လို့အင်တော်ဦးစီးရှိမယ်ဆိုရင်လဲအင်တော်ဦးစီးကဖြေချပေးရမှာဖြစ်ပါတယ်အင်တော်ဦးစီးမရှိဘူးဆိုရင်လဲမိသားစုဝင်တူကဖြေချပေးလို့ရပါတယ်တကယ်လို့အင်တော်ဦးစီးကဂျမန်ရဲ့အခြေအနေရတခြားအခက်ခဲကြောင့်ဖြည့်ဆို့ဖို့ခက်နေတယ်ဆိုရင်လေမိသားစုဝင်တဦးကဖြည့်ဆို့ပေးလို့ရပါတယ်အဲ့ဒီလိုဖြည့်ချားပြီးတဲ့နောက်မှာဒီဇင်းရင်းကောက်ယူတဲ့အိမ်တော်စုလူဦးရဲ့ဇင်းရဲ့စာရဲ့အောက်ခြေမှာအိမ်တော်ဦးစီးဖြစ်ဖြစ်ဖြည့်ချားသူပဲဖြစ်ဖြစ်လက်မှတ်ရေးထိုးပေးရမှာဖြစ်ပါတယ်နောက်တစ်ခုကတော့ဒီဇင်းရင်းကောက်ယူတဲ့နောက်ပိုင်းမှာလုပ်ငန်းလိုအပ်ချက်ရဆက်သွယ်မဲ့ဆိုလို့ရှိရင်လေဆက်တယ်လို့ရအောင်ဇင်းကောက်ယူတဲ့အိမ်တော်စုလူဦးရဲ့ဇင်းရဲ့အပေါ်ပိုင်းမှာအိမ်တော်ဦးစီးရဲ့ဖုန်းနံပါတ်ဖြည့်ချသူရဲ့ဖုန်းနံပါတ်ကိုမှတ်သားထားရမှာဖြစ်ပါတယ်ခင်ဗျဘိုးဘွားရိတ်တာတွင်ဘာသာရေးကျောင်းတွင်ဂေဟာတွင်မှာနေထိုင်တဲ့လူတွေရဲ့ပုံကူတွင်ပတ်သက်ပြီးတော့သူတို့ကိုအုတ်ထင်းတဲ့အုတ်ထင်းတို့ရဲ့ဖြည့်ချချက်အတိုင်းပဲဇင်းကောက်ယူမယ်အိမ်တော်ဦးလူစုလူရေးဇင်းထဲမှာရေးတွင်းပြီးတော့ဇင်းရင်ကောက်ယူပြုစုသွားမှာဖြစ်ပါတယ်တကယ်လို့နေထိုင်တဲ့ပုဂ္ဂိုလ်တွေကသူတို့ပါတာသူတို့ဓာတ်ရိုက်ဖြေဆူဖြေချနိုင်မယ်ဆိုရင်လေဇင်းရင်ကောက်ယူတဲ့အိမ်တော်စုလူရေးဇင်းမှာပဲဓာတ်ရိုက်ရေးတွင်းပြီးတော့မှတ်သားပြီးတော့ဇင်းရင်ကောက်ယူသွားမှာဖြစ်ပါတယ်ခင်ဗျဘုန်းကြီးတွေဒေလရှင်တွေကိုဇင်းရင်မကောက်ပါဘူးဘုန်းကြီးเจ้าမှာရှိတဲ့ဒေလရှင်เจ้าမှာရှိတဲ့လူပုဂ္ဂိုလ်ဝင်ကိုယ်တာတရားစည်ရင်ကောက်ယူသွားမှာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်စည်ရင်ကောက်ယူပြုစုတဲ့နေရာမှာစည်ရင်ကောက်ယူပြုစုတဲ့အိမ်မှာရှိတဲ့မိသားစုဝင်တဦးကယဟန်ဒီလရှင်ကိုရင်အဲ့လိုရှိမယ်ဆိုရင်လေစည်ရင်ကောက်ယူမဲ့အိမ်တော်ဦးစီးလူရဲ့ဇင်းမှာပဲမတ်ချက်မှာတန်တနာဘောင်ဝင်လို့ပေါ်ပြပြီးတော့စည်ရင်ကောက်ယူပြုစုရမှာဖြစ်ပါတယ်နောက်တစ်ခုကတော့ရွှေပြောင်းနေထိုင်တဲ့သူတွေပြန်ကြနေထိုင်တဲ့သူတွေကိုသူနဲ့ပတ်သက်ပြီးတော့လေသူတို့နေထိုင်တဲ့အနည်းဆုံးမြို့နယ်ရက်ကွက်ကျေးရွာအုပ်စုရဲ့လိပ်စာကိုပေါ်ပြပြီးတော့ဇင်းကောက်ယူပြုစုမှာဖြစ်ပါတယ်နိုင်ငံခြားကိုရောက်နေတဲ့သူတွေရှိပါတယ်နိုင်ငံခြားကိုရောက်နေတဲ့သူတွေနဲ့ပတ်သက်ပြီးတော့ပြပထွက်ခွာဆိုပြီးမတ်ချက်မှာရေးသားပြီးဇင်းကောက်ယူ
ြုစုမှာဖြစ်ပါတယ်ဒီလိုအင်တောင်စုလူဦးရေစင်းကောက်ယူတဲ့နေရာမှာလဲလူတူချင်းကိုအသေးစိတ်မင်းမင်းရမှာဖြစ်ပါတယ်ဒူးတူရဲ့ကိုင်ဆောင်ထားတဲ့ကိုင်ဆောင်လက်မှတ်တွေကိုမင်းမင်းရမှာဖြစ်ပါတယ်အဲ့ဒီလိုကျွန်တော်တို့မင်းမင်းတဲ့အခါခီးလွန်နေတဲ့တူတွင်ရှိမယ်ထောင်ချနေတဲ့တူတွင်ရှိမယ်ကဏနာပေါင်းဝင်တဲ့တူတွင်ရှိမယ်နိုင်ငံခြားကိုတွားပြီးတော့ပြည်ပထွက်ခွာတူတွင်ရှိမယ်အဲ့လိုအချက်လက်တွေကိုကြတော့မှတ်ချက်မှာပဲရေးသားဖော်ပြပြီးတော့အသေးစိတ်ဇင်းကိုအချက်လက်ကိုကောက်ယူပြုစုမှာဖြစ်ပါတယ်ခီးလွန်ဆိုတဲ့နေရာမှာလဲ၃လအထက်ရက်ချေခီးလွန်ကိုတာသတ်မှတ်ထားတာဖြစ်ပါတယ်ခင်ဗျဆရာရှင်ဇင်းကောက်ယူတဲ့အခါမှာကိုင်ဆောင်လက်မှတ်ပျောက်ဆုံးတာတွေတော့နဘက်မမက်မိတာတွေကိုင်ဆောင်လက်မှတ်မလုပ်ရသေးတဲ့လူတွေကိုဘယ်လိုဇင်းကောက်မှာလဲပြီးတော့ကလေးမွေးပြီးတော့အိမ်တော်သူစည်ရင်မှမထည့်ရသေးတာတွေရှိတယ်။နောက်သေဆုံးသူကိုလည်းပဲအိမ်တော်သူစည်ရင်ရရင်မထုတ်ရသေးတာတွေရှိတယ်။ဒါတွေကိုလည်းပဲဘယ်လိုစည်ရင်ကောက်မလဲဆိုတာလည်းသိချင်ပါတယ်။နောက်စည်ရင်ကောက်ယူတဲ့အခါမှာမတန်ဆန်းစည်ရင်ကိုကောက်ယူမယ်ဆိုတာကိုလည်းပဲသိရှိရပါရှင်။အဲ့တော့မတန်ဆန်းငါးမျိုးထဲမှာလည်းဘာတွေပါလဲဆိုတာကိုသိချင်ပါတယ်။နောက်တစ်ခုကကောက်ယူရတဲ့စည်ရင်တွေကိုလည်းဘယ်လိုလုံဆောင်သွားမလဲဆိုတာကိုလည်းပဲဆွေးနွေးပြပါရှင်။ကန်ဆောင်လက်မှတ်ပျောက်ဆုံးတဲ့သူတွေကိုကောက်ယူတဲ့အခါမှာတော့ရခင်ပျောက်ဆုံးခဲ့တဲ့နံပါတ်ကိုမှတ်ချက်မှာဖော်ပြပြီးတော့ပျောက်ဆုံးဆိုပြီးတော့ရေးသားကောက်ယူရမှာဖြစ်ပါတယ်။ကန်ဆောင်လက်မှတ်ကိုမမှတ်မိတဲ့သူတွေကိုတော့မှတ်ချက်မှာမမှတ်မိဟုရေးသားပြီးတော့ကောက်ယူရမှာဖြစ်ပါတယ်ခင်ဗျ။နောက်ပြီးတော့ကန်ဆိုင်လက်မှတ်မပြုတ်လောက်ရသေးတဲ့သူတွေကိုတော့မှတ်ချက်မှာမပြုတ်လောက်ရသေးဆိုပြီးတော့ရေးသားပြီးတော့ကောက်ယူရမှာဖြစ်ပါတယ်။ကျွန်တော်တို့နောက်ပြီးတော့ကလေးမွေးထားပြီးတော့အိမ်နောက်စုဇင်းထဲမှာမတွင်ရသေးတဲ့သူတွေဆိုရင်လည်းအချက်လက်တွေကိုဖော်ပြပြီးတော့မှတ်ချက်မှာမွေးတော်ဟုဖော်ပြပြီးတော့ကောက်ယူရမှာဖြစ်ပါတယ်ခင်ဗျအလားတူပဲအိမ်မာနေပြီးတော့အိမ်တော်သူဇင်းထဲမှာတိုးဝင်ခြင်းမရှိသေးရင်လည်းမှတ်ချက်မှာရခင်နေထိုင်ခဲ့တဲ့လိပ်စာကိုဖော်ပြပြီးတော့ကျွန်တော်တို့ပြောင်းဝင်ဆိုပြီးတော့ကောက်ယူရမှာဖြစ်ပါတယ်တည်ဆုံးသွားတဲ့သူတွေကိုလည်းအိမ်တော်သူဇင်းကနေမပယ်ဖျက်ရသေးရင်မှတ်ချက်မှာတည်ဆုံးဟုဖော်ပြပြီးတော့ကျွန်တော်တို့ကောက်ယူရမှာဖြစ်ပါတယ်ခင်ဗျမတန်ဆွဲ၅မျိုးဆိုတာကတော့ကိုယ်ခန္ဓာအမြင်အကြာဉာဏ်ရည်မမီစိတ်ပိုင်းဆိုင်ရာတွေဖြစ်ပြီးတော့ဒီအချက်လက်တွေကိုလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရာချတာရေးဝန်ကြီးဌာနကပေးရတဲ့သတ်မှတ်ပုံစံတွေနဲ့ဖြည့်သွင်းကောက်ယူသွားမှာပဲဖြစ်ပါတယ်။ဒီပြင်တင်တက်စင်ကောက်ယူရေးအဖွဲ့တွေကကောက်ယူရရှိလာတဲ့ကျွန်တော်တို့အိမ်တော်စုဇာတ်တွေကိုရက်ွက်အကျေးအောက်စုမြေပြင်ကွင်းစင်ကောက်ယူရေးကြီးကြပ်ရေးမှုကော်မတီအနေနဲ့တက်စင်မြို့နယ်မြေပြင်စင်ကောက်ယူရေးကြီးကြပ်မှုကော်မတီကိုစုစည်းအပ်နိုင်ရမှာဖြစ်ပါတယ်။ဒီမှာမြို့နယ်ရုံများအနေနဲ့မိမိတို့ရုံမှာရှိတဲ့ဟိုအထောက်အထားတွေနဲ့တိုက်ဆိုင်စစ်ဆေးပြီးတော့ဝန်ကြီးရုံမှာရှိတဲ့စာပါတွေထဲကိုထည့်သွင်းပြီးတော့တိုက်ဆိုင်စစ်ဆေးဆောင်ရွက်တော့မှလည်းဖြစ်ပါတယ်ခင်ဗျမတန်ဆွမ်းစင်းရင်၅မျိုးကိုတော့လူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြည်နယ်နေရာခြားတော်မှုဝန်ကြီးဌာနခရိုင်ရုံတွေကိုပြီးပို့ပြီးတော့စင်းရင်ပြုစုပြီးတော့လုပ်ငန်းတွေကိုဆက်လက်ဆောင်ရွက်တော့မှပဲဖြစ်ပါတယ်ခင်ဗျဆရာရှင်မေပြင်းကွင်းစင်းစင်းကောက်ယူတဲ့အခါမှာပေါ့နော်ကာယကံရှင်တွေအနေနဲ့မွေးတိုးတေဆုံးအမြည်ပြောင်းဟိုဒါတွေဆောင်ရွက်ချင်တယ်ဆိုရင်လည်းဟိုဆရာတို့အနေနဲ့ဘယ်လိုဆောင်ရွက်ပေးမလဲပေါ့နော်ဥမာအဖြစ်ရန်ကုန်မှာရှိတဲ့အိမ်တော်စုတစ်ခုတည်းကိုမန္တလေးကလူတူဝရင်တရားဝင်ပုံစံ30နဲ့ပေါ့နော်အထွက်မရှိဘဲနဲ့ပေါ့တော့အောင်နေထိုင်လို့ရှိရင်ဆရာတို့ကစင်းရင်ကောက်ယူမှလာလက်ရှိနေထိုင်တဲ့မြို့ကနေထုတ်ပေးထားတဲ့ထုတ်ပေးထားတဲ့66ပေါ့နော်အိမ်တော်စုစင်းရင်မရှိဘူးတခြားမျိုးနယ်ကထုတ်ပေးထားတဲ့အိမ်တော်သူစီရင်ရှိတယ်ဆိုရင်ရောစီရင်ကောက်ယူမှလာနာဥပမာတစ်ခုအနေနဲ့ပေါ့နော်ကျမတို့ကျမရဲ့အိမ်တော်သူစီရင်ထဲမှာပေါ့နော်အခြားမျိုးနယ်ကပြောင်းလာတဲ့မိသားစုဝင်တဦးကအိမ်တော်သူထဲမှာမပါသေးလို့ရှိရင်ရောဆရာတို့ကဘလို့ကောက်ယူမှလဲဆိုတာကိုသိချင်ပါတယ်ရှင်တို့အခုဆောင်ရွက်နေတဲ့လုပ်ငန်းကလူဦးရေဇင်းမန်ကန်ဖို့အတွက်မြေပြင်ကွင်းစင်ဇင်းကောက်ယူတဲ့လုပ်ငန်းဖြစ်ပါတယ်ဒီကွင်းစင်တဲ့အချိန်မှာပဲကရင်ကန်ရှင်တို့ရဲ့မွေတူတေဆုံပြောင်းဝင်ပြောင်းထွက်မွေတကရစ်ပြင်ဆင်မှုအမိပြောင်းလဲမှုကိုယ်ရဲ့ချက်လက်တွင်ပြောင်းလဲမှုတခါလဲလှုပ်ဆောင်မှုဆိုတာမဖြစ်နိုင်ပါဘူးဒုရုရဲ့ကိုယ်ရဲ့ချက်လက်ပြောင်းလဲမှုတွေနဲ့ပတ်သက်ပြီးတော့ဒုရုနေထိုင်တဲ့မြို့နယ်လာဝကယုံတွေမှာတွားရောက်ပြီးတော့လှုပ်ထုံးထုံးနေညွန်ကြားချက်တွေနဲ့အညီဆောင်ရွက်ပေးရမှာဖြစ်ပါတယ်ခင်ဗျမြေပြင်ကွင်းစင်းစည်ရင်ကောက်ယူတဲ့နေရာမှာလူရဲ့စင်မထက်မကြံအောင်ကောက်ယူရမှာဖြစ်တဲ့အတွက်ဒုရုပုံစံ30ထုတ်ယူလာခြင်းမရှိသေးဘူးဆိုရင်လေဇင်းကောက်ယူမှာဖြစ်ပါတယ်ပြီးမှတရားဝင်ပုံစံနဲ့ပြောင်းရွှေ့ပြီးတော့ဒုရုပြောင်းချင်တဲ့နေရာကိုပြောင်းရွှေ့လုပ်ငန်းစဉ်နဲ့ဆောင်ရွက်ပေးလို့ရပါတယ်
ကျွန်တော်တို့အခုမြင်းပြင်ကွင်းစင်းစီရင်ခောက်ယူတဲ့နေရာမှာအင်းတော်စုစီရင်ရှိတာလည်းရှိမယ်မရှိတာလည်းမရှိဘူးတခြားမျိုးနဲ့အင်းတော်စုစီရင်ရှိတာလည်းရှိမယ်မရှိတာလည်းမရှိဘူးတခြားမျိုးနဲ့အင်းတော်စုလူရဲ့စီရင်ရှိမယ်ဆိုရင်တော့စီရင်ခောက်ယူမယ်အင်းတော်စုစာရွက်အလွတ်ပေါ်မှာပဲကိုယ့်ရဲ့အချက်လက်အပြည့်စုံကိုဖြစ်ဆွက်ပြီးတော့ကံရံကံရှင်းနေထိုင်တဲ့လိပ်စာကိုမင်းမြန်ပြီးတော့အဲ့ဒီလိပ်စာကိုမချက်မှာထက်တွင်းပြီးတော့ဇင်းကောက်ယူပြုစုပေးရမှာဖြစ်ပါတယ်ခင်ဗျာပြောင်းဝင်လာတဲ့သူရဲ့ကိုယ့်ရဲ့အချက်လက်တွင်ကိုကျွန်တော်ပြည့်စုံစွာရေးသားပြီးတော့ကျွန်တော်ကောက်ယူတဲ့အိမ်တော်စုလူဦးရေဇင်းစာရွက်မချက်မှာပြောင်းဝင်ဆိုပြီးပေါ်ပြပြီးတော့ဇင်းကောက်ယူပြုစုမှာဖြစ်ပါတယ်ခင်ဗျာအစရအနေနဲ့ပေါ့နော်ကျမတို့ဘူတာဥဒ္ဒသမှာရှိတဲ့ပြည်သူတွေကိုဖြစ်ဆက်ပြီးတော့ပြောကြားချင်တာလေးရှိရင်သိပြရစီရှင်ဟိုကျွန်တော်အနေနဲ့ဒီပူရာခင်ဒေသတွေမှာနေထိုင်တဲ့ပြည်သူတွေကိုဖြည့်ဆွက်ပြီးပြောကျင်တာကတော့ဒီမြေပြင်ကွင်းစင်းကောက်ရီလုပ်ငန်းဟာကျွန်တော်ဦးစည်းယုံကျုံရဲ့စာပေါ်မှာကျွန်တော်ခင်တဲမှာနေထိုင်တဲ့သူတွေရဲ့အိမ်တော်စုလူရေစင်666မှာနိုင်ငံသားစီကပြအမှတ်တွေကွက်လက်ဖြစ်နေတာကိုပြန်ဖြည့်သွင်းပေးဖို့ရဖြစ်ပါတယ်အိမ်တော်စုလူရေစင်နဲ့နိုင်ငံသားစီကပြမရှိတဲ့သူတွေအတွက်ကိုမြေပြင်စင်းကောက်ရီချင်းလည်းဖြစ်ပါတယ်အဥရင်းနဲ့ညီအိမ်တော်စင်းမသွင်းပဲပြောင်းဝင်တာတို့ပြောင်းထွက်တာတို့เนาะပြည်ပကိုထွက်ခွာခြင်းတွေကိုတော့ကျွန်တော်တို့အနေနဲ့မှတ်ချက်မှာရင်းရင်းကောက်ယူသွားမှာဖြစ်ပါတယ်။ဒါကျွန်တော်တို့ဒီခေတ်တွင်းရှိတဲ့ပြည်များအနေနဲ့ကံကံရှင်များအနေနဲ့ပေါ့เนาะလိုအပ်လို့ရှိရင်တည်ဝင်သက်ဆိုင်ရာမြို့နယ်ကိုတည်တည်သွားအောင်ပြီးတော့မှရှောက်ထားမှာဖြစ်ပါတယ်။မြေပြင်တည်တဲ့ဆင်းကောက်တဲ့အဖွဲတွေရဲ့မင်းမြန်တဲ့အတော်စုလူရေးဆင်းရှိမရှိကန်ဆောင်လက်မှတ်ရှိမရှိအချက်လက်တွေကွဲလွဲခြင်းရှိမရှိကိုအိမ်မှာရှိတဲ့ဒါအင်တော်ဦးစည်းတို့အင်တော်တို့ဦးကဖြေချပေးရမှာဖြစ်ပါတယ်ဒါပြည်သူများအနေနဲ့ဆိုရင်မိမိမှာရှိတဲ့မိသားစုဝင်ရဲ့အချက်လက်ကိုဖြေချပေးခြင်းအဖြစ်ကျွန်တော်တို့လက်ဆက်ရှိနေပြည်ပြည်သူများအနေနဲ့လာမဲ့ရွေးကောက်ပွဲမှာမှန်ကန်တဲ့မက်ဆေ့ချ်နဲ့မှသူ့အမိအပါဝင်မှာဖြစ်ပါတယ်ဒီလိုမှန်ကန်တဲ့မက်ဆေ့ချ်မှာပါမှသာနေနိုင်ငံသားအခွင့်အရေးအတိုင်းဒီမက်ဆေ့ချ်မှာပါတဲ့အတွက်မဲပေးလို့ရမှာဖြစ်ပါတယ်ဒီလိုရရှိလာတဲ့လူရည်စင်းကိုလည်းပဲလာမဲ့ကျွန်တော်တို့ရွေးကောက်ပွဲမှာအတုပြုသွားမှာလည်းဖြစ်ပါတယ်လူရည်စင်းမှကန်စီရေးအတွက်မြေပြင်ကွင်းစင်းစေးကောက်ရေးလုပ်ငန်းဟာကျွန်တော်တို့ခရိုင်ကျွန်တော်တို့နိုင်ငံတော်အတွက်ဒါကျွန်တော်ရှေ့လုပ်ငန်းစီတွေမှာမရှိမဖြစ်ဒါကျွန်တော်တို့ဆောင်ရွက်မဲ့လုပ်ငန်းစီလည်းဖြစ်ပါတယ်မြေပြင်ကွင်းစင်းလုပ်ငန်းအောင်မြင်ဖို့ဆိုရင်ကျွန်တော်တို့လူရည်စင်းတိကျမှန်ကန်စီရေးအတွက်ကျွန်တော်သက်ဆိုင်ရာဌာနဆိုင်ရာဝန်ထမ်းတွေရက်ွက်ကြေအောင်စုအဆူအချိုးမှုတွေယာယီမှုတွေကျွန်တော်ဆယ်မှုတွေစေတနာဝန်ထမ်းတွေဒါကျွန်တော်တို့နေထိုင်တဲ့ပြည်သူတွေကနေပြီးတော့မှလွတ်တက်မှုပေါင်းပြီးတော့ဒါပောင်းဝင်ကူညီဆောင်ရွက်ပေးခြင်းအဖြစ်အောင်မြင်ပါမယ်လို့ကျွန်တော်နေလည်းမေတ္တာခံပြောကြားလိုပါတယ်တို့အချိန်ပေးပြီးတော့ဆွေးနွေးဖြေကြားပေးတဲ့အတွက်ဆရာတို့ဘက်ကိုကျွန်တော်တို့အနေနဲ့အထူးပဲကျေးဇူးတင်ရှိပါတယ်ရှင်ဟုတ်ကဲ့ကျွန်တော်တို့အနေနဲ့လည်းပဲကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါရှင်ဒေသခံပြည်သူများရှင်လူဦးရေစီးမံကန်ရေးအတွက်မြေပြင်ကင်းစင်စီးရင်ကောက်ရေးလုပ်ငန်းနဲ့ပတ်သက်တဲ့အသိပညာပေးတော်ရှိုးအစီအစဉ်ကိုဒီမှာပဲရန်နာခွင့်ပြုပါရှင်ဒေသခံပြည်သူများအနေနဲ့လည်းကျမတို့တော်ရှိုးအစီအစဉ်ကိုကြည့်ရှုပြီးမြေပြင်ကင်းစင်စီးရင်ကောက်ရေးလုပ်ငန်းတွေမှာပူးပေါင်းပါဝင်ဖို့မျှော်လင့်ပါတယ်ရှင်